လာပါမင်္ဂလာပါရှင်တမီနမယာတော့မသွန်ပြပါရှင်တမီအတက်ကတော့ရှင်းနေပါရှင်တမီရခဲ့တဲ့ဆုကတော့ Mini Miss Universe မြန်မာ Miss Confidence Miss Talent ဆုပါရှင်အမေမေကိုလည်းတမီကျေးဇူးတင်ပါတယ်ရှင်ဖေဖေကိုလည်းမီကျေးဇူးတင်ပါတယ်ရှင်သမီးအရင်ပြောပါရရှင်သမီးကတော့တယောက်ဆောင်မင်းသမီးလောက်ပါမယ်ရှင်ဟိုနှစ်နှစ်တည်းရပါရှင်ရှိတယ်မမဖူဖူရပါရှင်မမဖူဖူရဲ့စတိုင်ကိုသမီးသဘောကျလို့ပါရှင်ဖန်အန်ကဥပြည့်ဆုံးပါရှင်အဲ့တော့ဒီစုရခဲ့တဲ့အပေါ်မှာလည်းဒီအမျိုးသားတန်းစားရရှင်ပြန်ခဲ့ရတယ်နော်။ဒါလေးပြဿနာတည်နေတယ်။ဟုတ်။ဟိုတချေဤပြောစကားကိုနားထောင်ပြီးတော့ရှေဤပြောသမျှမှန်သမျှကိုအတင်းကိုလှုပ်ကြပါတယ်ရှင်။ဟုတ်ပါတယ်ဆောက်ပါတယ်။သုံးနှမ်းပါရှင်။ပညာရေးပတ်လည်ရှိတော့ဘာမှလူးနေမျိုးလေးဟာခုနေတယ်။ဒီကလုံးနေတယ်ဒီအားလေးရှိတယ်။ဆောက်ပါတယ်ပညာရေးပညာရေးကိုလည်းတမီစူးစမ်းပါမယ်ရှင်။မော်ရယ်ရှူကိုလည်းတမီစူးစမ်းပါမယ်ရှင်။တရုတ်ဆောင်မင်းသမီးတွေလည်းတမီစူးစမ်းပါမယ်ရှင်။ရှိပါတယ်ရှင်။မင်းရှောင်းရဲပြန်ပွဲလို့တမီဆက်လုပ်သွားပါမယ်ရှင်။တမျိုးချစ်တဲ့ပြိတ္တတွေကိုလည်းတမျိုးရန်ချစ်ပါရဲ့ရှင်တမျိုးမချစ်တဲ့ပြိတ္တတွေကိုလည်းမျိုးချစ်ပေးပါရှင်